မြေယာအရင်းပွားမှုတွေဖြစ်ပေါ်လျက်ရှိတဲ့တင်ငယ်ညွတ်မြို့နယ်မင်္ဂလာအိမ်ယာမှာရှိတဲ့နေအိမ်တွေကိုဒီကနေ့ဩဂုတ်လ၄ရက်နေ့နံနက်ပိုင်းကတပ်ဆိုင်ရာကလာရောက်ဖယ်ရှားရှင်းလင်းခဲ့ချိန်မှာဖယ်ရှားမှုကိုလက်မခံခဲ့တဲ့နေအိမ်ချို့ကနေထိုင်သူတွေနဲ့ဖယ်ရှားသူတွေကြားရုံရင်းဆန့်ကပ်မှုတွေဖြစ်ပွားခဲ့တယ်လို့သိရပါတယ်။ရုံတိုင်းဒေသကြီးတင်ငယ်ညွတ်မြို့နယ်ဇဝနအမှတ်တိုင်းသူမင်္ဂလာလမ်းမကြီးနဲ့တတိဟိမလမ်းသွဲတောင်းမှာရှိတဲ့မင်္ဂလာအိမ်ယာအမှတ်၁အိမ်ချမ်းမြေခွက်ကိုပြည်သူစေနာဝန်နဲ့အတင်းကဖဲရှားရမှာရှင်းလင်းသူတွေနဲ့နေထိုင်သူကြားရုံရင်းဆန့်ကပ်ဖြစ်ပွားခဲ့တာကြောင့်ရဲတပ်ဖွဲ့ဝင်တွေကလုံခြုံရေးရယူပေးခဲ့ရတယ်လို့သိရပါတယ်။အဲ့ဒီအိမ်ယာမှာရှိတဲ့နေအိမ်တွေကိုဖဲရှားရှင်းလင်းပေးရန်နိုတစ်စာများပို့ထားခဲ့ပြီးဖဲရှားရှင်းလင်းခဲ့တဲ့နေအိမ်တွေဟာတိုက်ခန့်အိမ်တွေဖြစ်တဲ့အတွက်ဖဲရှားရှင်းနေရမှာဘူဒိုဇာဖြင့်နေအိမ်များကိုဖြိုချခဲ့ပါတယ်။အဲ့လိုဖဲရှားရှင်းလင်းချိန်အမတ်တေအင်ချမ်းမြေခွက်ကိုကုညီဆောင်ရှောင်းနေရလို့ဆိုရဲပြည်သူစေနာဝန်နဲ့အတင်းကဖယ်ရှားရှင်းလင်းနေသူများကိုတရားရုံးမိန့်စာလာယူပေးဖို့ပြောကြားခဲ့ပြီးအင်ချမ်းမြေအတွင်းကိုအဝင်မခံဘဲတန်တုံများကင်ဆောင်ကတားမြစ်ခဲ့တာကြောင့်ဖယ်ရှားရှင်းလင်းနေသူတွေနဲ့ရုံးရင်းဆန့်ခဖြစ်ပွားခဲ့တာပဲဖြစ်ပါလိမ့်နှစ်20နီးပါးနေထိုင်လာသူတအုပ်ဖြစ်တဲ့ဒေါ်ရင်ရွယ်ကလည်းဖယ်ရှားခံအခြင်းပေါ်မှာသူမရဲ့ခံစားချက်ကိုခုလိုပဲပြောပါရစေသူကဒီအိမ်ဥစားနဲ့ထုတ်ခြင်းကျူးကျော်ဆိုပြီးသူကလည်းနဲ့ထုတ်နေရတယ်။အမတို့ကဒီဖွဲ့စည်းနေတဲ့ဥစားဖြစ်နေတယ်။အမတို့ကဒီအစိုးရစီမံကိန်းရှိတဲ့အတွက်ကိုအမတို့မကန့်ကွက်ဘူး။ဒါလုတ်တိုင်းပြည်ဖွံ့ဖြိုးတိုးတက်မှုတက်လုတ်တာလုတ်လို့ရတယ်။ဒါပေမဲ့အမတို့ရဲ့အကျိုးခံစားခွင့်အမတို့ကအဲ့ဒါမဲ့တောင်းတာအများကြီးကအမတို့ကလည်းအကျိုးခံစားခွင့်ပေးပါဆိုတော့သူကအဲ့ဒါရော်ချဲအနေနဲ့၅သိန်းပေးတဲ့အတွက်အမတို့ကဒီမှာစီးပွားရေးအမတို့အမိခိုနေတဲ့ဟိုအလုပ်သမားတွေအကုန်လုံးရှိတယ်၄၅၆ယောက်ရှိတယ်သူတို့ဘဝပြည့်စည်မှကြောင့်လို့ဒီဖွဲ့စည်းနေကျွန်တော်တို့ကလည်းဆက်သွဲလိုက်တာဟိုအမတို့ဒီပါဘသူပိုင်လဲဆိုတော့အိုးအိမ်ကတော့2017လို့ဟို2017မှာအိုးအိမ်ပိုင်လို့သူတို့တတ်မှတ်လိုက်တယ်ဒါကတော့ဌာနဆိုင်ရာလေးအကုန်လုံးသူတို့တင်ထားတာပဲဒီလက်ရှိအိမ်တရားဝင်အိမ်တွေကတော့တင်ထားတယ်ဒါကျွန်မအိုးတွေတော့ကျွန်မနားမလည်ဘူးဒါပေမဲ့ကျွန်မတို့က6လတစ်ကြိမ်အိုးအိမ်ဦးစီးဌာနကိုစည်းရေးစည်းလာလို့ရှိရင်ကျွင်းဝင်းစည်းအနေနဲ့ကျွန်မတို့ပေးရတယ်6လတစ်ကြိမ်ပေးရတယ်အဲ့ဒါကိုကျွန်မတို့ဒီလိုမျိုးလုပ်ထားတာပါဆိုရတော့ तू ကတော့ဟိုဝန်ထမ်းနေနဲ့ဝန်ကြီးညွလွတ်အောင် तू ကဟိုဒါဘယ်လိုပြောရမလဲ तू ကဟိုနားလည်မှုဆိုတဲ့အတိုင်းအတာနဲ့ तू ကအမားတို့ကတော့ဒီလိုပဲထားလာတာအဲ့ဒီမြေနေရာကို1965ခုနှစ်မှာတော်လန်ရေးကောင်စီဆိုရမှာပြည်သူအင်အားဖြင့်နေရာချထားပြီးအခမဲ့နေထိုင်ခွင့်ပြုခဲ့တာဖြစ်က1985ခုအောက်တိုဘာလ28ရက်နေ့မှာအိမ်လာခများပေးသွင်းရန်စားလို့ရေးဝန်ကြီးဌာနအိုရင်ဦးစီးဌာနမှညွှန်ကြားစာထုတ်ပြန်ခဲ့ပြီးတားစင်မြေဆက်နေထိုင်ပိုင်ခွင့်အထောက်အထားများရှိခဲ့ကြောင်းဖယ်ရှားရှင်းလင်းခံခဲ့ရတဲ့နေအိမ်ပိုင်ရှင်တွေရဲ့ပြောကြားချက်အရသိရပါတယ်ဖယ်ရှားရှင်းလင်းခဲ့တဲ့မင်္ဂလာအိမ်ဟာ 3.96 ဧကရှိပြီးမြေကြီးလုံးချင်းနေအိမ်စနလုံးစားလို့ထားပြီးအိမ်အားစီမံကိန်းစားလို့ရန်အတွက်ဖယ်ရှားခြင်းဖြစ်တယ်လို့သိရပါတယ်အဲ့ဒီမြေကွက်နဲ့ပတ်သက်ပြီးညှင်းပွားမှုတွေရှိနေပြီးသဝနာမြို့ပြလခရအိမ်အားပြန်လည်ဖွံ့ဖြိုးရေးစီမံကိန်းဆောင်ရွက်မဲ့မြေနီအား1955ခုအစိုးရအိမ်ဥပဇာနှင်ထုတ်ခြင်းအဥပဒေပုံမှာ300အိမ်ဥပဇာမှာဖယ်ရှားပြောင်းရွှေ့ရန်နိုတစ်စာထုတ်ပြန်ထားတဲ့ဧရိယာဖြစ်တာကြောင့်မြည်သူမှဝင်ရောက်ကျူးကျော်နေထိုင်ခြင်းမပြုရလို့စားလုပ်ရေးဝန်ကြီးဌာနမြို့ပြနဲ့အိမ်အားဖွံ့ဖြိုးရေးဦးစီးဌာနကအတိပေးချက်ထုတ်ပြန်ထားတယ်လို့လည်းသိရပါတယ်